ိုပါနီမြို့ခုခံစစ်မှာအသက်ပေးလိုက်ရတဲ့ကတ်အမျိုးသမီးတွေရဲ့ဇာပနာအခမ်းအနားတစ်ခုကိုဆူရီမြို့မှာအင်္ဂါနေ့ကပြုလုပ်တဲ့အခါလူရာနဲ့ချီပြီးတက်ရောက်ခဲ့ကြပါတယ်။ကတ်လူမျိုးရဲ့ရဲမေ၄ယောက်ဟာအမျိုးသမီးကာကွယ်ရေးယူနစ် YPJ ကဖြစ်ပြီးစီးရီးယားနယ်စပ်မြို့ဖြစ်တဲ့ကိုပါနီမြို့ကို IS တပ်တွေလက်ထဲမှာကြားရောက်အောင်ခုခံကာကွယ်ရင်းနဲ့ကြာဆုံးခဲ့တာပဲဖြစ်ပါတယ်။ကတ်လူမျိုးတွေနေထိုင်တဲ့မြို့မှာပြုလုပ်တဲ့ဇာပနာအခမ်းအနားမှာဝမ်းနည်းပူဆွေးနေသူတွေဟာလူသက်သမားအာရူဂန်လို့လည်းကြွေးကြော်ခဲ့ကြပါတယ်။ကိုပါနီခုခံစစ်မှာတူရကီအစိုးရကအကူအညီမပေးတာတူရကီဘက်ကကတ်တိုက်ခိုက်ရေးသမားတွေကိုနေဆက်မှာပိတ်ထားတာတွေကြောင့်ကတ်လူမျိုးတွေကတူရကီတံမရကိုဒေါသထွက်နေကြပါတယ်။ဇာပနာအခမ်းအနားကိုတူရကီအရှေ့ပိုင်းအဂရီမြို့ကကတ်လူမျိုးတွေလည်းတက်ရောက်ကြပါတယ်။အစ္စလမ်ဝါဒီစစ်သွေးကြတွေနဲ့တိုက်ပွဲမှာကြဆုံသွားတဲ့အာဇာနီတွေကိုရိုသေပေးဖို့ဇာပနာအခမ်းအနားကိုလာလာလို့အာဂရီမြို့ကန်တယောက်ကပြောပါတယ်အစ္စလမ်ရဲ့တိုက်ခိုက်ရေးသမားတွေဟာကိုဘာနီမြို့ကိုတိုက်ခိုက်နေတာတလားနီးပါးရှိနေပါပြီအစွန်းရောက်အဖွဲ့တွေကမြို့ကိုသိမ်းလိုက်ရင်လူထောင်နဲ့ချီပြီးအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေဖြစ်နိုင်တယ်လို့ကုလသမဂ္ဂကသတိပေးထားပါတယ်ခင်ဗျာ